အားလုံးမင်္ဂလာပါ Online Entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့က Online Entertainment ကနေအစီအစဉ်အလားအသက်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ Subscribe Like Share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လူပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ညဒီခေါက်ကျွန်တော်တင်ဆက်ပေးမယ်အကြောင်းအရာလေးကတော့အထူးသဖြင့်အိမ်အောင်ရှင်များလိမ့်စိတ်နေပါကြတဲ့အိမ်အောင်ရှင်များအတွက်ထူးပညာပေးခြင်းဖြစ်ပါတယ်။ဘာကြောင့်လိမ့်စိတ်ဆန္ဒနေပါကြတာလဲ။ဘယ်လိုဖြစ်ရှင်းကြမလဲဆိုတာကိုလေ့လာကြည့်အောင်။လိမ့်စိတ်ဆန္ဒကိုနေပါစေတဲ့အကြောင်းရင်းများအမျိုးသားတယောက်အနေနဲ့လိမ့်စိတ်ဆန္ဒကိုဘယ်လိုများပြားအောင်နေထိုင်ရမလဲဆိုတာသိဖို့အရေးကြီးတယ်လို့အခြားတစ်ဖက်ကလည်းလိမ့်စိတ်ကိုနေပါစေတဲ့အကြောင်းရင်းများကိုသိထားဖို့လိုအပ်ပါတယ်။တချို့သောအကြောင်းအရာတွေကကျန်းမာရေးနဲ့ဆက်နွယ်နေနိုင်ပေမဲ့တချို့သောအကြောင်းအရာတွေကကျန်းမာရေးနဲ့မဆိုင်ပဲလူနေမှုဘဝပုံစံတွေကြောင့်လိမ့်စိတ်နှဲပါနေကြတာဖြစ်နိုင်ပါတယ်။ဒါကြောင့်လိမ့်စိတ်နှဲပါရခြင်းအကြောင်းရင်းများကိုသိချသိကြဖို့အင်မတန်မှအရေးကြီးကြပါတယ်။တင့်အနေနဲ့တင့်ရဲ့လိမ့်ပိုင်းဆိုင်ရာဆက်ဆံရေးမှာလိမ့်နာထောင်မှမှုချွန်ရင်းခြင်းအင်္ဂလိပ်လိုအတူကောက်အီးဒီနဲ့လိမ့်စိတ်ဝန်ဆောင်မှုနှဲပါတာမျိုးဖြစ်ပွားနေပါကအောက်ပါအကြောင်းရင်းတွေခံစားနေရလို့ဖြစ်နိုင်ပါတယ်။ဒီအချက်တွေကိုပိုကောင်းမွန်အောင်လှုပ်ဆောင်ခြင်းဖြင့်တဲ့အနေနဲ့ပိုကောင်းမွန်တဲ့လိမ့်မှုဆက်ဆံရေးဘဝတစ်ခုကိုပိုင်ဆိုင်နိုင်မှာအသေးချာဖြစ်ပါတယ်။အခုဖော်ပြပေးမယ်လိမ့်စိတ်ဆန္ဒကိုနှေးပါစေတဲ့အချက်တွေကတော့လိမ့်စိတ်ဆန္ဒပြင်းပြမှုကိုနှေးပါစေတဲ့အရာနံပါတ်၁စိတ်ဖိစီးမှုလူတချို့ကတော့စိတ်ဖိစီးနေတဲ့အချိန်အလုပ်ဖိလုပ်လိုက်တာမျိုးဂျင်သွားပြီခါရလေ့ကျင့်ခန်းတွေကိုလိုလိုလားလားလှုပ်ဆောင်တာမျိုးလုပ်ကြပေမဲ့စိတ်ဖိစီးနေတဲ့အချိန်ဆိုရင်လိမ့်ဆက်ဆန်ခြင်းစိတ်တော့ညှော်နေနေကြပါတယ်အလုံးနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်အိမ်ကိစ္စတွေနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်လက်တွဲဖော်နဲ့ပတ်သက်ပြီးပဲဖြစ်ဖြစ်စိတ်ဖိစီးမှုတွေကိုဘယ်သူမှစိုးခံစားရနိုင်ပါတယ်စိတ်ဖိစီးမှုကိုကောင်းကောင်းကင်တွယ်နိုင်ခြင်းကတင့်ကြမ်းမာရဲ့အတွက်ရောလိမ့်မှုဘဝအတွက်ပါကောင်းမွန်စေပါရဲ့စိတ်ဖိစီးမှုတွေကိုတကူတည်းလဲနိုင်နိုင်နေနေကင်တွယ်နိုင်တဲ့နီလန်းလေးတွေအများကြီးရှိနေပြီတကယ်လို့တိုင်ပင်ဖို့လိုအပ်လာပြီဆိုရင်လဲအတိုင်ပင်ကတယောက်ယောက်နဲ့ပဲဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာဆရာဝန်နဲ့ပဲဖြစ်ဖြစ်ဆွေးနွေးတိုင်ပင်တင်ပါတယ်နောက်တစ်ခါလိမ့်စိတ်ဆန္ဒပြင်းပြမှုကိုနှဲပါစေတဲ့အရာနံပါတ်1လက်တွဲပေါ်နဲ့ပြဿနာတက်ခြင်းကိုယ့်ရဲ့လက်တွဲပေါ်နဲ့ပြဿနာတက်ခြင်းဟာလိမ့်စိတ်ကိုနှဲပါစေနိုင်တဲ့ထိတ်ဆုံးအကြောင်းရင်းတစ်ခုပဲဖြစ်ပါတယ်အမျိုးသမီးတွေအတွက်ဆိုရင်နီနီကကတ်ရှိခြင်းကလိမ့်စိတ်ဖြစ်စေတဲ့အရာတစ်ခုဖြစ်ပြီးအမျိုးသားရောအမျိုးသမီးတွေအတွက်ရောဆိုရင်တော့ရံဖြစ်ပြီးအချိန်စကားပြောဆိုမှုမရှိတာမျိုးတစ္ဆာပေါက်ခံထားရတာမျိုးနဲ့အခြားသောယုံကြည်မှုနဲ့ပတ်သက်တဲ့ကိစ္စတွေဖြစ်နေမယ်ဆိုရင်လိမ့်ဆက်ဆန်ခြင်းစိတ်နှဲပါနေကြမှာဖြစ်ပါတယ်ဒီလိုအခြေအနေကနေနှစ်ယောက်သားအတူတကွတိုင်ပင်ညှိနှိုင်းလို့ရပါမယ်ညှိနှိုင်းဖို့ခက်ခဲတဲ့ပြဿနာမျိုးဆိုရင်တော့အကြံပေးအတိုင်ပင်ခံတွေနဲ့တွားရောက်ဆွေးနွေးတင်ပါတယ်နောက်တစ်ခါလိမ့်စိတ်ဆန္ဒပြင်းပြမှုကိုနှဲပါစေတဲ့အရာနံပါတ်2အရက်တစ်ခွက်လောက်တောက်လိုက်ရင်တော့လိမ့်ဆက်ဆန်ခြင်းစိတ်ပိုများလာပါမယ်အရက်အလွန်အကျွံတောက်တော့မှဆိုရင်တော့တင်းရဲ့လိမ့်စိတ်တွေကိုညှော်နေစေနိုင်ပါတယ်တင်းကိုယ်တိုင်ကအဲ့ဒါမှဖြစ်နေမယ်ဆိုရင်လည်းတင့်လက်တွဲပေါ်ရဲ့လိမ့်ဆက်ဆန်ခြင်းစိတ်ကိုညှော်နေစေနိုင်ပါလေ။ဒါကြောင့်တင့်အနေနဲ့အရက်ဖြတ်ဖို့ပြဿနာရှိနေတဲ့ဆိုရင်လည်းကျန်းမာရေးကြွမ်းကြံသူများနဲ့တိုင်ပင်ပြီးဆွေးနွေးအဖြေရှာတင်ပါလေ။လိမ့်စိတ်ဆန္ဒပြင်းပြမှုကိုနှဲပါစေတဲ့အရာနံပါတ်၄အိပ်ဆက်ချိန်နှဲပါခြင်းတကယ်လို့တင့်ရဲ့လိမ့်ဆက်ဆန်ခြင်းစိတ်ကရုပ်တရက်ကြီးညှော်နေသွားမယ်ဆိုရင်ဖြစ်နိုင်တဲ့အကြောင်းရင်းတစ်ခုကတော့တဲ့အိတ်ဆက်ချိန်အလုံးလောက်မရလို့လည်းဖြစ်နိုင်ပါတယ်။အဲ့လိုမျိုးဖြစ်နေရဲ့ဆိုရင်အိညာကိုနောက်ကျမှအိပ်ပြီးမနဲ့အစောကြီးထမိနေသလားဆိုတာပြန်စဉ်းစားကြည့်ပါ။ဒါမှမဟုတ်တက်မှာအိတ်မပြောတဲ့ဝေဒနာမျိုးအိတ်ဆက်ချိန်အသက်ရှူမရတဲ့ဝေဒနာမျိုးခံစားနေရသလားဆိုတာကိုသေချာအောင်စစ်ဆေးပါ။ငါဖက်ကောင်းကောင်းအိတ်မပြောဘူးဆိုလိမ့်ဆက်ဆန်ခြင်းစိတ်လည်းနေသွားမှာအမှန်ပဲဖြစ်ပါတယ်။ပြန်ပန်းခြင်းကလိမ့်စိတ်ပြင်းပြခြင်းကိုညှော်နေစေပါတယ်။ဒါကြောင့်လိမ့်ဆက်ဆန်ခြင်းစိတ်နှဲပါနေတဲ့ဆိုရင်အ
အရေးဝါရလားဆိုတာသေချာစစ်ဆေးကြည့်ပါဒါမှမဟုတ်တကယ်အဲ့လိုမရတဲ့ဝေဒနာခံစားနေရတယ်ဆိုရင်တော့ဆရာဝန်နဲ့တွားရောက်ဆွေးနွေးတိုင်ပင်တင်ပါလေမလေးစိတ်စာနာပြင်းပြမှုကိုနှဲပါစေတဲ့အရာနံပါတ်5ကလေးညာရှိခြင်းမိဘဖြစ်သွားတာနဲ့တော့လိမ့်စိတ်နှဲပါသွားတာမျိုးမဟုတ်ပါဘူးဒါပေမဲ့တင်းရဲ့ကလေးတွေရှိတဲ့အချိန်မှာတင့်အနေနဲ့လက်တွဲပေါ်နဲ့ရင်းနှီးဖို့အချိန်တွေပုံနှဲပါသွားမှာအသေးချာဖြစ်ပါတယ်ဒါကြောင့်အဆင်ပြေမယ်ဆိုရင်တော့မိဘကောင်ဖြစ်ဖို့လိုအပ်တဲ့အပြင်လက်တွဲပေါ်ကောင်တယောက်ဖြစ်ဖို့အတွက်အချိန်ကိုမျှတအောင်စီမံခန့်ခွဲအသုံးပြုတင်ပါတယ်လိမ့်စိတ်စာနာပြင်းပြမှုကိုနှဲပါစေတဲ့အရာနံပါတ်6ပါတော့ဆေးဝါးများပဲဖြစ်ပါတယ်တချို့သောဆေးဝါးအမျိုးအစားတွေကတော့လိမ့်စိတ်ပြင်းပြစိတ်ကိုညှော်နှဲစေပါတယ်အဲဒီဆေးဝါးအမျိုးအစားတွေကတော့စိတ်ကြယောဂပျောက်စေညာသွေးဖီအားကျစေညာတတိတာစေညာဓာတုကူတုံညာ HIV ယောဂကုစေညာတုတ်ရည်ကလင်း prostate ကလင်းရှုံစေညာဒီလိုဆေးအမျိုးအစားတွေကိုမှီဝဲနေပြီးလိမ့်စိတ်ကလည်းညှော်နှဲသွားမယ်ဆိုရင်တော့ဆေးဝါးပြောင်းသုံးတာမျိုးကအဖြေတစ်ခုဖြစ်နိုင်ပါတယ်ဒါပေမဲ့အရေးကြီးတာကကိုယ်ဆုံးဖြတ်ချက်နဲ့ဆေးတောက်ရက်လိုက်တာမျိုးတော့လုံးဝမလုပ်ကြပါနဲ့ဆရာဝန်များနဲ့အရင်တိုင်ပင်ပြီးမှဆေးဝါးအသစ်တစ်မျိုးပြောင်းသုံးလိုက်တာနဲ့လိမ့်စိတ်ဆန္ဒကပြန်လည်မြင့်မားလာနိုင်ပါလေ။လိမ့်စိတ်ဆန္ဒပြင်းပြမှုကိုနှဲပါစေတဲ့အရာနံပါတ်9ခန္ဓာကိုယ်ပုံစံကြည့်ရဆိုခြင်း။ကိုယ့်ရဲ့ခန္ဓာကိုယ်ပုံစံကိုကိုယ်နဲ့သက်ချင်းအပေါ်အခြေခံပြီးလိမ့်စိတ်ဆန္ဒပြင်းပြမှုတွေဖြစ်ပေါ်တာဖြစ်ပါတယ်။ကိုယ့်ရဲ့ခန္ဓာကိုယ်ပုံစံကိုကိုယ်ကောင်းကောင်းလက်ခံတတ်ပါလေ။သင်ကခန္ဓာကိုယ်ပုံလှပအောင်ကြိုးစားနေတဲ့ဆိုရင်တော့လက်ရှိကိုယ့်ရဲ့ခန္ဓာကိုယ်ပုံစံကိုကိုယ်အရင်သဘောကျတတ်ဖို့လိုအပ်ပါမယ်။ကိုယ့်ရဲ့ခန္ဓာကိုယ်ပုံစံကိုသဘောကျမယ်ဆိုရင်လိမ့်စိတ်ဆန္ဒများပြားလာမှာဖြစ်ပါတယ်။တကယ်လို့သင်ရဲ့လက်တွဲပေါ်ကသူ့ရဲ့ခန္ဓာကိုယ်ဟာကြည်ရဆိုးနေတယ်လို့ထင်ရင်သူဟာဆွဲဆောင်မှုရှိကြောင်းသေချာပြောပြဖို့လိုအပ်ပါတယ်။လိမ့်စိတ်ဆန္ဒပြင်းပြမှုကိုနှဲပါစေတဲ့အရာနံပါတ်၈သင်ဟာအဝလွန်နေသူတယောက်ဖြစ်နေမယ်ဆိုရင်လိမ့်စိတ်ဆန္ဒစိတ်တွေကတဖြည်းဖြည်းနှဲသွားမှာဖြစ်ပါတယ်။ဒီလိုလိမ့်စိတ်နှဲသွားရခြင်းအကြောင်းရင်းဟာတင်ကိုယ်တိုင်ကလိမ့်စိတ်ဆန္ဒရတော့ကိုမကြိုက်လို့လည်းဖြစ်နိုင်တယ်လို့လိမ့်ကောင်းကောင်းမဆက်ဆံနိုင်တာဖြစ်နိုင်ပြီးကိုယ်ရုပ်ဆိုးကြောင်းခံစားနေပြီလို့လည်းဖြစ်နိုင်ပါတယ်။ဒါကြောင့်ကိုယ်ခန္ဓာကိုယ်ပုံရိပ်ကိုကိုယ်ဘလို့မြင်လဲဆိုတာကိုကြောင်းလဲဖို့အတွက်ဆရာဝန်များနဲ့အတိုင်းပင်ဆွေးနွေးခြင်းကလိမ့်စိတ်ဆန္ဒကိုပိုပြီးများပြားလာစေမှာဖြစ်ပါတယ်။လိမ့်စိတ်ဆန္ဒပြင်းပြမှုကိုညှော်နှဲစေတဲ့အရာနံပါတ်9ထောက်မချင်းပြဿနာထောင်မချင်းပြဿနာအီးစီတက်နေတဲ့အမျိုးသားများဟာသူတို့တွေလိမ့်ပိုင်းဆန်ရဆွမ်းဆောင်ရကောင်းနိုင်မှာမလားဆိုတာအမြဲစိုးရင်တက်ကြပါတယ်ဒီစိုးရင်စိတ်ကပဲသူတို့တွေရဲ့လိမ့်စိတ်ကိုစားနာနေပါစေပါတယ်အီးဒီဟာကုသလို့ရနိုင်တဲ့အပြင်လက်တွဲဖော်ကလည်းကိုယ့်အမျိုးသားကိုချစ်ခင်ယူရခြင်းနဲ့ဒီပြဿနာကိုဖြေရှင်းလို့ရပါတယ်နောက်တစ်ချက်ကတော့လိမ့်စိတ်စားနာပြင်းပြမှုကိုနှေးပါစေတဲ့အရာနံပါတ်၁၀ထိနှေးပါခြင်းတီဟော်မုန်းလို့အတိများတဲ့ testosterone ဟော်မုန်းဟာလိမ့်စိတ်ကိုမောင်းနှင်ပေးနေတာဖြစ်ပါတယ်။အသက်ရလာတဲ့အမျှအမျိုးသားတွေရဲ့ဒီဟော်မုန်းဟာအနည်းငယ်ကျဆင်းသွားတတ်ပါတယ်။ဒါကြောင့်မို့လဲလိမ့်စိတ်စားနာတဲ့ဒီဟော်မုန်းပမာဏတက်ရောက်နိုင်ပါတယ်။ယောက်ျားလေးတယောက်လိမ့်စိတ်ကျဆင်းခြင်းဟာအဓိကလက်တယ်ရလို့တော့မဟုတ်ပါဘူး။နောက်ကလိမ့်စိတ်နှဲပါစေတဲ့အပြုမှုမျိုးနံပါတ်၁လိမ့်စိတ်စားနာပြင်းပြမှုကိုနှဲပါစေတဲ့အရာနံပါတ်၁ကစိတ်ချယောဂဖြစ်ပါတယ်။စိတ်ချယောဂဟာလိင်ကိစ္စအပါအဝင်ဘဝကတာညာပွဲကိစ္စတွေကိုတားဆီးပေးနိုင်ပါတယ်။ဒီလိုစိတ်ချယောဂဖြစ်နေတဲ့ဆိုရင်ဆရာဝန်နဲ့တွားရောက်ပြသတင်ပါတယ်။တကယ်လို့ဆေးဝါးတွေပြီးဝဲနေရတယ်ဆိုရင်ဆရာဝန်ကဆေးရွေးချယ်မှုအကြောင်းပွင့်ပွင့်လင်းလင်းဆွေးနွေးတင်ပါတယ်။စိတ်ချယောဂကုသေးတွေဟာလိင်စိတ်စမ်းနာကိုကြာစင်းစေနိုင်ပါတယ်။ဒါကြောင့်မှန်မှန်ကန်ကန်ဆေးရွေးချယ်တတ်ဖို့လိုအပ်ပါတယ်။နောက်ကလိင်စိတ်စမ်းနာပြင်းပြမှုကိုနှဲပါစေတဲ့အရာနံပါတ်၁၂ကတော့ဒီလိုသမီးများအတွက်သွေးဆုပ်ခြင်းရောက်ခြင်းဖြစ်ပါတယ်။လိမ့်စိတ်ဆန္ဒပြင်းပြမှုကိုနှဲပါစေတဲ့အရာနံပါတ်၃ကနှီးစပ်မှုမရှိခြင်းဖြစ်ပါတယ်။နှီးစပ်တဲ့ခံစားချက်မရှိခြင်းကလိမ့်စိတ်ဆန္ဒတွေကိုတပ်ပြန်နိုင်ပါတယ်။ရင်းနှီးမှုရှိခြင်းကလိမ့်စိတ်စတဲ့ပိုရေးကြီးပါတယ်။တင်းရဲ့လိမ့်မှုကိစ္စကအသက်မွေးဖြစ်နေမယ်ဆိုရင်ကိုယ့်လက်တွဲပေါ်နဲ့လိမ့်မှုကိစ္စတွေမဟုတ်ပဲတခြားစကားပြောတာမျိုးပုတိပုတ်တနေတာမျိုးနှိမ့်နှင်းပေးတာမျိုးတွေလုပ်ပြီးနှောင့်သားအတူတူအခြေပြုတင်ပါတယ်။လိမ့်မှုကိစ္စမဟုတ်ပဲအချက်ကိုဖော်ပြလို့ရတဲ့နည်းလမ်းတွေကိုလည်းရှားတင်ပါတယ်။နောက်ဒါနီနီကကရှိခြင်းဟာတင်းရဲ့လိမ့်စိတ်ဆန္ဒကိုပိုတိုးမြှင့်စေနိုင်မှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။